မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျမရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မတ်လ24ရက်တနင်္ဂနွေနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်7နာရီကနေ8နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမတော်ရွှင်ရွယ်ပါဒီကနေ့မနက်မှာတော့စက်ကောင်စီရဲ့လေကြောင်းရံကနေပေးခင်းရေးအတွက်သတိပေးချက်တွေကိုလိုက်နာကြဖို့ NSC တိုက်တွန်းတဲ့သတင်းနဲ့အတူအမျိုးသမီးတွေရှောက်တဲ့ပညာသင်ဆုအကြောင်းသတင်းလွှာပါဝင်နောက်ဆုံးရပြည်ရင်သတင်းတွေကိုနားဆင်ကြပါမယ်။အရင်နောက်မှာတော့တပတ်အတွင်းကဒုခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်တော့မှာပါ။ဆက်လက်ပြီးအပတ်စဉ်ကဏ္ဍအဖြစ်တန်ဆင်းအစီအစဉ်ကိုလည်းနားဆင်ကြမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်သတင်းတွေကိုတင်ဆက်ပေးပါမယ်။မငူခတ်တာနဲ့တူတင်ဆက်ပေးပါမယ်ရှင်နောက်ဆုံးရပြည်ရင်သတင်းတွေကိုနားဆင်ကြပါမယ်စက်ကောင်စီတက်ရဲ့လေးချောင်းရံကနေပေးခင်ရေးအတွက်လေးချောင်းချုပ်တင်တရေပေးချက်တွေကိုစောင့်ကြည့်လိုက်နာပေးကြဖို့စကောက်စီရဲ့လေးချောင်းစောင့်ကြည့်ရေးအဖွဲ့ Nationwide Scout နိုင်ငံလုံးဆိုင်ရာလေးချောင်းကင်ထောက်အဖွဲ့ကတိုက်တွန်းထားပါတယ်။ပြည်သူတွေအနေနဲ့စကောက်စီရဲ့လေးချောင်းကနေပေးကင်းကြစေဖို့လေးချောင်းသတင်းကိုအမြဲတရေထားရယူဖို့လိုအပ်ကြောင်းကိုနေရာမှာတိုက်ပွဲမဖြစ်ဘူးဆိုရင်မဆိုင်သလိုမနေတင်ကြောင်းလက်နက်ကြီးမိနိုင်တဲ့နေရာတွေကိုအထူးသဖြင့်တရေထားရမှာဖြစ်ကြောင်း Nationwide Scout NSC တာဝန်ရှိသူတို့ကမျိုးစိမကိုပြောပါတယ်ဒါအပြင်ဒေါ်လန်ဤတပ်ဖွဲ့ဝင်တွေကတော့သတင်းချိတ်ဆက်ထားနိုင်မှုကြောင့်သတင်းကြိုရာလို့ဘေးကင်းရာကိုပြင်ဆင်ထားနိုင်ကြကြောင်းနဲ့လေကြောင်းသတင်းတွေကို NAS လေကြောင်းဆောင်ကြည့်ကြိုတင်တဲ့ပေးအဖွဲ့ရှိကြောင်း Telegram နဲ့ Facebook page မှာလည်းရယူနိုင်ကြောင်း Nationwide Scout NSC တာဝန်ရှိသူကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားတဲ့ညီနောင်မမိတ်သုံးဘွယ်2029စစ်စင်ရေးအတွင်းဒေသခံပြည်သူတွေအထူးကြိုက်တတ်တာဟာ Nationwide Scout NAS Channel တွေကစစ်ကောင်စီတပ်ရဲ့လေကြောင်းရန်ကြိုတင်တဲ့ပေးမှုကိုစောင့်ကြည့်လိုက်နာတာကြောင့်ဖြစ်တယ်လို့တာဝန်ရှိသူကအခိုင်အမာပြောဆိုထားပါတယ်။ရှမ်းမြောက်တိုင်းပွဲအောင်မြင်တာက NSC ကြောင့်လည်းရခိုင်နှုန်းတော်တော်များများပါပါတယ်။ရှမ်းမြောက်ပွဲအတွေ့အကြုံရပြောရရင်တကယ်စစ်စင်ရေးကြီးတွေမှာ Internet Line တွေပြတ်နေတော့လေကြောင်းတရေပေးအော်အော်ဆွဲခိုင်းတာဌာနချုပ်ကိုအမိန်ပေးခိုင်းတာတို့ကိုစောင့်ရွက်ခဲ့ပါတယ်။ပြည်သူတွေကဖိုက်တာတွေလာပြီးဆိုတာသိသွားရင်ချက်ချင်းပုံကိုကျင်းနေဝင်ပုံကြတာပြန်သွားမှပြန်ထွက်ကြတာလို့ NSC တာဝန်ရှိသူကမြစည်းမကိုဆက်လက်ရှင်းပြပါဗျ။လေရင်တွေဥတီပြန်တဲ့ဒေတာနဲ့အချိန်တိုက်လေရင်တွေရဲ့တိုက်ခိုက်ရရွေနေရဲ့ဥတီရလမ်းကြောင်းတွေ NAS Facebook စာမျက်နှာနဲ့ NSC Channel Telegram Channel တွေမှာ Nationwide Scout အဖွဲ့သားတွေကနေညမပြတ်တင်ဆက်ပေးလျက်ရှိကြောင်းသိရပါဗျ။Nationwide Scout အဖွဲ့ဟာတော်လိုင်းရေးတပ်ဖွဲ့ဝင်တွေနဲ့ပြည်သူတွေအားလုံးလေကြောင်းရံငါနဲ့အကာအကွယ်ရယူဖို့ရည်ရွယ်ပြီးပြည်သူ့ကာကွယ်ရေးတပ်ရင်းတွေတော်လိုင်းအင်အားစုတွေနဲ့ဤရတို့တချို့ကပူးပေါင်းကစစ်ကောင်စီတပ်ရဲ့လေကြောင်းရံကိုအမျက်မပြတ်စောင့်ကြည့်ပေးနေတဲ့အဖွဲ့ဖြစ်တယ်လို့အရေးအဖွဲ့တာဝန်ရှိသူကပြောပါတယ်ရှင်။မြန်မာနိုင်ငံသားတွေအတွက်ယာယီအကာအကွယ်ပေးရနေထိုင်ခွင့် TPS ကို2024ခုနှစ်မေ26ရက်နေ့ကနေ2025ခုနှစ်နိုဝင်ဘာ25ရက်နေ့အထိ18လသက်တမ်းတိုးလိုက်တယ်လို့အမေရိကန်အမိမြေလုံခြုံရေးဝန်ကြီး Alejandro N. Mayorga ကမတ်လ22ရက်နေ့မှာကြေညာလိုက်ပါတယ်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့တာမန်မဟုတ်တဲ့အခြေအနေတွေကြောင့်နိုင်ငံတွင်းကိုဘေးကင်းလုံခြုံစွာပြန်ဖို့အတားအဆီးတွေရှိနေတဲ့အတွက်အခုလိုအသက်တမ်းတိုးလိုက်တာဖြစ်တယ်လို့ဆိုပါတယ်။တက်တန်းတိုးရနဲ့ပြန်လည်တက်မှတ်တာတွေအား TPS ပထမဆုံးရှောက်ထားမဲ့သူတွေနဲ့လက်ရှိအကျုံးဝင်မဲ့သူတွေမပုံတင်ရမယ့်နည်းလမ်းတွေကိုလည်းဒီထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ယာယီနေထိုင်ခွင့် TPS တက်မှတ်ပေးဖို့လိုအပ်တဲ့အခြေအနေတွေမြန်မာနိုင်ငံမှာဆက်လက်ဖြစ်ပေါ်နေတာကြောင့်ဝင်ကြီးမာယော်ကာဟာမိဘအဖွဲ့အစည်းတွေနဲ့တိုင်ပင်ပြီးအခုလိုယာယီနေထိုင်ခွင့် 18 လတက်တန်းတိုးဖို့နဲ့ပြန်လည်တက်မှတ်ပေးဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒီထုတ်ပြန်ချက်နဲ့အတူမြန်မာနိုင်ငံကနေရွှေ့ပြောင်းနေထိုင်သူမဟုတ်တဲ့ចောင်းသားတွေအတွက်ចောင်းသားအထူးကင်းလွတ်ခွင့်ကိုလည်းထုတ်ပြန်ထားပါတယ်။
အကျုံးဝင်တဲ့ကျောင်းသားတွေအနေနဲ့အလုံးလုံးကန်ခွင့်ရှောက်ထားနိုင်မှာဖြစ်ပါတယ်။ယာယီနေထိုင်ခွင့် TPS မှာလက်ရှိအကျုံးဝင်သူမြန်မာနိုင်ငံသား2300ခန့်အနေနဲ့တတ်မှတ်ချက်တွေနဲ့ကိုက်ညီပါက2025ခုနှစ်နိုဝင်ဘာ25ရက်နေ့ထိယာယီနေထိုင်ခွင့်ဆက်လက်ရရှိမှာပဲဖြစ်ပါတယ်။ယာယီနေထိုင်ခွင့်ပြန်လည်တတ်မှတ်ချက်အရမြန်မာနိုင်ငံမှာနောက်ဆုံးနေထိုင်ခဲ့ပြီးဘယ်နိုင်ငံသားအဖြစ်မှတတ်မှတ်ခြင်းမခံရသူတွေအပါအဝင်နောက်ထပ်မြန်မာနိုင်ငံသား9300လောက်ကိုယာယီနေထိုင်ခွင့်ရရှိဖို့စတင်လျှောက်ထားခွင့်ပြုထားပါတယ်။သူတို့အနေနဲ့အမေရိကန်နိုင်ငံမှာ2024ခုနှစ်မတ်လ25ရက်နေ့မတိုင်မီနေထိုင်သူဖြစ်လျင်ဖြစ်စေ၊တနည်းနည်းနဲ့အကျုံးဝင်သူဖြစ်လျင်ဖြစ်စေ၊အမေရိကန်နိုင်ငံမှာဆက်လက်နေထိုင်ခွင့်ရရှိမှာဖြစ်ပါတယ်။အရင်သတ်မှတ်ချက်အရယာယီနေထိုင်ခွင့်ရရှိထားသူတွေနဲ့အရင်ကလျှောက်ထားပူးသူတွေအတွက်ပြန်လည်မပုံတင်တာကိုကန့်သတ်ထားပါတယ်။လက်ရှိယာယီနေထိုင်ခွင့်မှာအကျုံးဝင်သူတွေအနေနဲ့ယခုနှစ်မတ်လ25ရက်နေ့ကနေမေလ24ရက်နေ့ကြားရက်ပေါင်း60အတွင်းပြန်လည်မပုံတင်ရမှာဖြစ်ပါတယ်။လျှောက်ထားသူအားလုံးကိုသူတို့ရဲ့လက်ရှိအလုပ်လုပ်ကိုင်ခွင့် EAD တက်တန်းမကုန်မချင်းအလုပ်လုပ်ကိုင်ခွင့်လက်မှတ်အသစ်ထုတ်ပေးမှာမဟုတ်ဘူးလို့သိရပါတယ်။မတ်လ25ရက်နေ့မှာမပုံတင်ခွင့်ကာလစတင်တဲ့အခါဒီထုတ်ပြန်ချက်အရယာယီနေထိုင်ခွင့်ရရှိတဲ့လျှောက်ထားသူအသစ်တွေနဲ့အလုပ်လုပ်ကိုင်ခွင့်အတည်ပြုချက်ပုံစံ Form I-765 တင်သွင်းထားသူတွေအတွက်17လတက်တန်းရှိတဲ့အလုပ်လုပ်ကိုင်ခွင့်လက်မှတ်ကိုထုတ်ပေးသွားမှာဖြစ်ပြီးဒီလက်မှတ်ဟာ2025ခုနှစ်နိုဝင်ဘာ25ရက်နေ့ထိအကျုံးဝင်မှာဖြစ်ပါတယ်။အခုလိုပြန်လည်တက်မှတ်ချက်အရယာယီနေထိုင်ခွင့်မရရှိသေးတဲ့တက်မှတ်ချက်နဲ့ကိုက်ညီတဲ့မြန်မာနိုင်ငံသားတွေအနေနဲ့ယာယီနေထိုင်ခွင့်လျှောက်လွှာပုံစံ Form I-821 နဲ့ယခုနှစ်မတ်လ25ရက်နေ့ကနေလာမယ့်နှစ်နိုဝင်ဘာလ25ရက်နေ့အတွင်းလျှောက်ထားနိုင်မှာဖြစ်ပြီးအလုံးလုံးကိုင်ခွဲလက်မှတ်အတွက်လျှောက်လွှာပုံစံ Form I-765 နဲ့လျှောက်ထားနိုင်မှာဖြစ်ပါတယ်ရှင်ရှမ်းပြည်နယ်ထောင်ပိုင်းပင်လောင်မြို့နယ်အတွင်းမှာရှိတဲ့နန်းတုံချေရွာကိုစစ်ကောင်စီတပ်ကမတ်လ22ရက်နေ့ည12နာရီလောက်မှာဂျက်ဖိုင်တာနဲ့နှစ်ကြိမ်လာရောက်ပုံချဲတိုက်ခိုက်သွားတယ်လို့ပိုးမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကသတင်းထုတ်ပြန်ထားပါတယ်။နန်းတုံချေရွာမှာတိုက်ပွဲဖြစ်ပွားနေတာမျိုးမရှိဘဲစစ်ကောင်စီကအကြောင်းမဲ့လာရောက်ပုံချဲတိုက်ခိုက်ခဲ့တာဖြစ်ပြီးနေအင်းငါးလုံးနဲ့စည်းကမ်းတစ်ခုထိခိုက်ပျက်စီးသွားတယ်လို့ PNL ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပိုးလူငယ်အစည်းအရုံး PYO ရဲ့မတ်လ19ရက်နေ့ထုတ်ပြန်ချက်မှာပင်လောင်းမြို့နယ်နန်းတုံချေရွာနတ်မဘူးနောင်ဝဗမောက်တချို့မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားခဲ့ကြောင်းဖော်ပြထားပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရသာနေထိခိုက်ပျက်စီးခဲ့ပြီးကျေးရွာ18ရွာကဒေသခံပြည်သူတွေစစ်ဘေးတိမ်းရှောင်နေကြရတယ်လို့ဖော်ပြထားပါတယ်။ဆယ်ရက်နှစ်ကဖြစ်တာကနန်းတုံကျေးရွာအုပ်စုတွေကနတ်မဘူးမဖြစ်တာဟုတ်ပါတယ်။ဒါပေမဲ့ဒီကနေ့ချိန်ကြီးနန်းတုံကျေးရွာအတွင်းမှာတိုက်ပွဲဖြစ်ပွားခြင်းမရှိပါဘူး။နန်းတုံနဲ့နတ်မဘူးကတော့2မိုင်လောက်ဝေးပါတယ်။မနေ့ကည12နာရီလောက်မှာတော့လင်းနဲ့2ချိန်ပုံကျဲတိုက်ခိုက်သွားပါတယ်လို့ပိုးလူငယ်အစည်းအရုံး PYO ကနန်းကမြစည်းမကိုပြောပါတယ်။လေကြောင်းတိုက်ခိုက်ခံရတဲ့နန်းတုံကြီးပါအရက်သားပြည်သူတို့ဆေးပေးတင်းချောင်းသူတွေရှိပေမဲ့ကြီးပါအတွင်ပြည်သူတွေနေထိုင်ကြရှိနေစေဖြစ်တယ်လို့ PYO တာဝန်ရှိသူနန်းရဲ့ပြောပြချက်အရသိရပါတယ်။ထို့ပြင်2022ခုနှစ်ကရင်နေတိုက်ပွဲတွေကြောင့်ဆေးပေးချောင်းတွေကနန်းတုံကြီးပါကိုလာရောက်တင်းချောင်းနေသူတွေလည်းရှိတယ်လို့သိရပါတယ်။ပြည်လောင်းမြို့နယ်ဟာစစ်ကောင်စီခြေဆိုင်ရာနေပြည်တော်တပ်ကုန်းမြို့နဲ့နန်းမိတ်ချင်းထိစပ်နေတဲ့မြို့ဖြစ်ပါတယ်။ပြည်လောင်းမြို့ဟာပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသအတွင်းမှာပါရှိပြီးအုပ်ချုပ်ရုံးဆိုင်ရာမြို့ဖြစ်ပါတယ်။လက်ရှိမှာတော့ပြည်လောင်းမြို့နယ်အတွင်းမှာရှိတဲ့ကြီးရွာ20လောက်ကလူရေ1000လောက်ဟာဆေးပေးတင်းချောင်းနေကြတယ်လို့ PYO ရဲ့အချက်အလက်တွေကသိရှိရပါတယ်ရှင်။မြန်မာနိုင်ငံဟာကမ္ဘာပေါ်မှာသတင်းသမားတွေကိုဖမ်းဆီးထောင်ချတဲ့နေရာမှာဒုတိယမြောက်အဆိုးဝါးဆုံးနိုင်ငံဖြစ်တယ်လို့နယူးယောက်မြို့အခြေစိုက်စာနယ်ဇင်းသမားများကာကွယ်စောင့်ရှောက်ရေးအဖွဲ့ CPJ ကထုတ်ပြန်ပါတယ်။2023ခုနှစ်သတင်းသမားတွေအကျဉ်းချခံနေရတဲ့အခြေအနေနဲ့ပတ်သက်ပြီး CPJ ကထုတ်ပြန်လိုက်တာပါ။2023ခုနှစ်ဒီဇင်ဘာ1ရက်နေ့အထိဒီကမ္ဘာလုံးမှာသတင်းသမား120အကျဉ်းချခံရပြီးအဆိုးဝါးဆုံးထိတ်တန်း9နေရာမှာတရုတ်နိုင်ငံက44ဦး၊မြန်မာနိုင်ငံက43ဦး၊ဘယ်လာရုစ်က28ဦး၊ရုရှားက22ဦးနဲ့ VN နိုင်ငံက19ဦးရှိတယ်လို့ဆိုပါတယ်။ဒီအတွက်ဟာ CPJ စတင်စီးပြုစုခဲ့တဲ့1992ခုနှစ်ကစပြီးဒုတိယအကြိမ်အများဆုံးစံချိန်တင်တာဖြစ်တယ်လို့ဖော်ပြထားပါတယ်။2021ခုနှစ်ကစပြီးမြန်မာနိုင်ငံနဲ့ Belarus နိုင်ငံမှာသတင်းသမားတွေအပေါ်ဖိနှိပ်မှုဆိုးဝါးလာတာလို့ဆိုပါတယ်။မြန်မာနိုင်ငံမှာ2021ခုနှစ်ဆက်နာသိမ်းပြီးနောက်ပိုင်းသတင်းသမားတွေကိုဖမ်းဆီးထောင်ချတာလှုပ်လှက်စွာသတင်းစစ်ဆေးမှုတွေကိုပိတ်ဆို့တာနဲ့သတင်းသမားတွေနိုင်ငံပြန်ပရအောင်အတင်းကျပ်ဖိနှိပ်တာတွေကြောင့်သတင်းမီဒီယာလှုပ်လှက်ခွင့်ပြတ်သုံးခဲ့ရပြီးဆက်နာသိမ်းမှု3နှစ်ကြာပြီးနောက်မှာလည်း
တင်းသမားတွေဟာပြစ်မှတ်ထားခံရဆဲဖြစ်တယ်လို့ CBJ ကထောက်ပြထားပါတယ်။ပြီးခဲ့တဲ့နှစ်မေလကမိုခါမိုနိုင်တန်ရရှိခဲ့တဲ့ရခိုင်ပြည်နယ်အခြေအနေတင်းရယူနေစဉ်ဖမ်းဆီးခံခဲ့ရတဲ့မြန်မာနောင်တင်းထောက်ကိုဆိုင်းစော်တိုက်ကိုထောင်ဒဏ်အနည်း20ချမှတ်ထားတာဟာ2021အာဏာသိမ်းမှုနောက်ပိုင်းတင်းသမားတွေကိုဖမ်းဆီးထောင်ချတဲ့ပြစ်ဒဏ်တွေနဲ့နှစ်အများဆုံးဖြစ်တယ်လို့ CBJ ကဆိုပါတယ်ရှင်။မြစီမရေဒီယိုရဲ့စနေနေ့ညဘက်နောက်ဆုံးရသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။အိန္ဒိယနိုင်ငံသားဝင်ကြီးဟာတောက်ကြနေကမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမနဲ့နယူးဒေလီမြို့မှာတွေ့ဆုံကမြန်မာနိုင်ငံရဲ့အခြေအနေတွေနဲ့ပတ်သက်လို့ဆွေးနွေးခဲ့ကြောင်းအိန္ဒိယကလာတဲ့သတင်းတွေမှာဖော်ပြထားပါတယ်။လာအိုနိုင်ငံဒုတိယနိုင်ငံသားဝင်ကြီးလည်းဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်နဲ့အိန္ဒိယနိုင်ငံသားဝင်ကြီးတို့ဟာမြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေနဲ့သူတို့အိန္ဒိယနိုင်ငံတွေအပေါ်ရိုက်ခတ်မှုကိုဆွေးနွေးခဲ့တာဖြစ်ပြီးဒီဆွေးနွေးမှုဟာပွင့်လင်းပြီးအသုံးဝင်တယ်လို့အိန္ဒိယနိုင်ငံသားဝင်ကြီးကသူ့ရဲ့လူမှုကွန်ရက်အိန္ဒိယနိုင်ငံသားဝင်ကြီးကသူ့ရဲ့ X လူမှုကွန်ရက်မှာရေးသားထားပါတယ်။နေဆက်ဒေတာမှာစကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေတာခန့်အများအပြားနေဆက်ပြတ်ကျော်ပြီးမစ်ရန်ပြည်နယ်ထဲဝင်ရောက်ခုလုံနေကြသလိုမကြသေးခင်ကရခိုင်ဘက်ကတိုက်ပွဲတွေကြောင့်အိန္ဒိယအစိုးရကသူ့နိုင်ငံသားတွေမြန်မာနိုင်ငံတွင်ခရီးသွားမှုကိုသတိပေးချက်ထုတ်ပြန်ထားပြီးမြန်မာနိုင်ငံကနေထွက်ခွာဖို့နှိုးဆော်ထားတာပါ။အိန္ဒိယအနေနဲ့မြန်မာနိုင်ငံတည်ငြိမ်မှုရှိဖို့လိုလားကြောင်းနဲ့အလုံးပါဝင်တဲ့ Federal Democracy လမ်းကြောင်းပေါ်ရှောင်လန့်ရေးအတွက်ဆွေးနွေးကြဆီခြင်းကြောင့်ကိုလည်းအိန္ဒိယနိုင်ငံသားဝင်ကြီးကပြောပါရယ်မြန်မာနိုင်ငံမှာလက်ရှိအကြမ်းဖက်မှုတွေပေါ်ပေါက်နေသလိုပြီးခဲ့တဲ့အောက်တိုဘာမှာတိုင်းဒေသနဲ့ကိုင်အဖွဲ့၃ဖွဲ့ရဲ့ပူးပေါင်းတိုက်ခိုက်မှုက2021မှာအာဏာသိမ်းထားတဲ့စစ်ကောင်စီတပ်အတွက်အကြီးမားဆုံးစိန်ခေါ်မှုဖြစ်တယ်လို့လည်းသုံးသပ်ထားကြပါရယ်ရှင်နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ဒီဘက်အတွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လင်းသွားမှာပါဒီသတင်းတွေကိုတော့ကိုနေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်ကျင်းတော်ကလွတ်မြောက်လာပြီးနောက်ပိုင်းလူထုနဲ့ပထမဆုံးတွေ့ဆုံမှုအတွင်ကျမ်းမာရေးကောင်းမွန်တက်တာလာကြောင်းတက်ဆင်ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အကျဉ်းပြတ်ချစားမှုအာဏာအလွဲသုံးမှုတွေနဲ့ထောင်ဒဏ်ကြခံနေရကစောစောစီစီပြန်လည်လွတ်မြောက်လာပြီးနောက်ပိုင်းထိုင်းဝန်ကြီးချုပ်ဟောင်းတက်ဆင်ရှနာဝက်ထရာကသူ့ရဲ့လူထုနဲ့ပထမဆုံးတွေ့ဆုံမှုအတွင်ကျမ်းမာရေးကောင်းမွန်တက်တာလာကြောင်းမတ်လ15ရက်တောက်ကြနေ့ကပြောကြားလိုက်ပါတယ်။2006ခုနှစ်စစ်တပ်အာဏာသိမ်းမှုအတွင်းရာထူးကဖြုတ်ချခံခဲ့ရတဲ့နှစ်ကြိမ်မြောက်ရွေးကောက်ခံဝန်ကြီးချုပ်ဟောင်းဘီလီယနာတထေးကြီးဟာသူ့ရဲ့ဇာတိမျိုးချင်းမိုင်ကို3ရက်တာခီးစဉ်ရဲ့2ရက်မြောက်နေ့မှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တက်တာပါတယ်လို့သူ့ရဲ့ဆွေမျိုးသားချင်းများကောင်းချရာတင်းကျိုင်းနေရာသို့တွားရောက်ပြီးနောက်ထိုင်းနိုင်ငံမြောက်ပိုင်းဒေသန္တရစကားနဲ့ပြောကြားခဲ့ပြီးလေမင်းနဲ့ကြောရိုးကိုထိန်းနဲ့အစုတ်ဝတ်ဆင်ထားတယ်လို့ဆိုပါတယ်။အသက်84နှစ်အရွယ်တက်ဆင်ဟာပြည်ပမှာ15နှစ်ကြာတိရှောင်နေခဲ့ရာကမနစ်ကဩဂတ်လမှာထိုင်းနိုင်ငံကိုပြန်လာခဲ့ပြီးအာနာတက်တန်းအတွင်းကဆွဲချမ်းတဲ့ထောင်ဒဏ်10နှစ်ချက်ချင်းချမှတ်ခံခဲ့ရပါတယ်။ဒါပေမဲ့ဘယင်မာဝိဇယလောင်ကွန်းကထောင်ဒဏ်1နှစ်အထိရှော့ချပေးခဲ့ပြီးအသက်အရွယ်နဲ့ကျန်းမာရေးချို့တဲ့မှုကြောင့်အကျဉ်းတော်ကနေပြီးခဲ့တဲ့လကပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်။တပတ်အတွင်းကထူးခြားနိုင်ငံတကာသတင်းချို့ချို့ကိုကောက်နှုတ်ထုတ်လွှင့်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းသတင်းလွှာကိုတင်ဆက်ပေးပါမယ်မြန်မာအမျိုးသမီးတွေရှောက်တင်တဲ့ပညာသင်ဆုအကြောင်းသတင်းလွှာကိုတင်ဆက်ပေးမှာပါ UK အစိုးရကအာဆီယံနိုင်ငံကအမျိုးသမီးလိုခံယူထားသူတွေကိုပေးတဲ့ပညာသင်ဆုအစီအစဉ်တစ်ခုရှိနေပါတယ်ဒီသတင်းကြောင့်အပြည့်စုံကိုတော့မြစီမသတင်းတောက်ကျူချမ်းကပေးပို့တင်ဆက်ထားပါတယ်ရှင် UK အစိုးရကနေအာဆီယံနိုင်ငံကအမျိုးသမီးလိုခံယူထားတဲ့သူတွေကိုပဲပေးတဲ့ပညာသင်ဆုအစီအစဉ်တစ်ခုရှိပါတယ် STEM လို့ခေါ်တဲ့သိပ္ပံနည်းပညာ Engineering နဲ့သင်္ချာဘာသာရပ်နယ်ပယ်တွေကဘွဲတစ်ခုခုရရှိပြီးတဲ့အမျိုးသမီးတွေကိုပေးတဲ့ပညာသင်ဆုပါအဲ့ဒီပညာသင်ဆုဟာ Bristol University, University of Warwick နဲ့ Imperial College ဆိုတဲ့ UK ကတက္ကသိုလ်3ခုနဲ့ချိတ်ဆက်ထားပါတယ်ပညာသင်ဆုရတဲ့သူဟာကျောင်းလားကနေထိုင်စရိတ်အပါအဝင် 12 လစာထောက်ပံ့ခြင်းဗီဇာနဲ့ကျန်းမာရေးအာမခံ IELTS စာမေးပွဲခြင်းခရီးအသွားပြန်စရိတ်တွေကိုထောက်ပံ့ပေးမှာပဲဖြစ်ပါတယ်
ဒီလိုစကောလာမျိုးဟာငွေကြေးအဆင်မပြေမှုများစွာနဲ့ရင်ဆိုင်နေရတဲ့မြန်မာနိုင်ငံကအမျိုးသမီးတွေအတွက်ပို့ပြီးတော့အခွင့်အလမ်းများတယ်လို့အင်ဂျင်နီယာမတ်မေမြန်နိုးကပြောပါရယ်ဒီစကောလာမျိုးကိုရှောက်မဲ့အမျိုးသမီးတွေအနေနဲ့ဘယ်လိုပြင်ဆင်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့လဲသူကအခုလိုအကြံပေးထားပါရယ် financially အရာသူတို့ကခက်ခဲနေတဲ့လူတွေကိုပေးရဆိုတဲ့အခါကျတော့မြန်မာနိုင်ငံကအမျိုးသမီးရဲ့အနေနဲ့ဆိုလို့ရှိရင်အခွင့်အရေးများမယ်လို့ထင်ပါတယ်မြန်မာနိုင်ငံကပတ်စံနဲ့ရှင်းလိုက်တယ်ဆိုရင်ပေါ့နော် financially အခက်ခဲဖြစ်တယ်ဆိုတာသတိပြလို့ရတဲ့ဟာတွေအများကြီးရှိရပေါ့နော်အဲဒါကြောင့်မို့ personal statement ရဲ့ motivation letter ရဲ့ပြီးတော့ financially ခက်ခဲဖြစ်နေရဆိုရဲ SCL ရဲ့တက်တေလေးရဲ့ရေးပြီးသွားရဆိုလို့ရှိရင်တော့အမျိုးသမီးတွေကို standard education မှာရှိအမျိုးသမီးတွေကိုရှောက်ဖို့အကြံပေးချင်ပါတယ်ပေါ့နော်ပြီးတော့ health care အပိုင်းအမျိုးသမီးတွေကိုလည်းရှောက်ဖို့အကြံပေးချင်ပါတယ်အဲဒီ scholarship တွေကရှိတာရှားတယ်ဆိုတော့သူတို့က personal statement နဲ့ motivation letter တောင်းပါတယ်ပြီးတော့ financially အခက်ခဲဖြစ်နေတယ်ဆိုတာကိုတတိပြရမယ်ဟာပေါ့နော်အဲ့လို essay တစ်ခုတောင်းပါတယ်အဲ့ဒါကိုတေချာလေးရေးပြီးတော့ပြင်ဆင်စီရှင်ပါတယ်သက်ဆိုင်ရာအကြောင်းအလိုက်လိုအပ်ချက်တွေကြွားပေးမယ် UK နိုင်ငံကတက္ကသိုလ်တွေဖြစ်တဲ့အတွက် IELTS band score အနည်းဆုံး 6.5 ကနေပြီးတော့ 7 လောက်အထိရှိထားတင်တယ်လို့ချင်းမိုင်တက္ကသိုလ်မှာ master ဘွဲ့တက်နေတဲ့ကိုနိုင်လင်းကလည်းအကြံပြုပါတယ်ဒါအပြင်ဒါဟာမူအရာအာဆီယံနိုင်ငံကအမျိုးသမီးတွေကိုစကောလာပေးတယ်လို့ဆိုပေမဲ့နိုင်ငံရေးအခြေအနေကြောင့်မြန်မာနိုင်ငံအမျိုးသမီးတွေအတွက်ပို့ပြီးတော့အခွင့်အလမ်းများနိုင်တဲ့အနေအထားမျိုးရှိတယ်လို့သူကဆိုပါတယ်။ IELTS ကအနည်းဆုံး 6.9 လောက်ထိတောင်းလာများရှိတယ်။ဒါအနည်းဆုံးပြောတာ။မြန်မာနိုင်ငံကပို့များတယ်ဆိုတာဘာလို့လဲနိုင်ငံရေးရှင်တွေကြောင့်ပေါ့နော်။ဟိုပညာရေးကိုတအားလူလာနေတဲ့ရှင်ဆိုတော့လေအခုချိန်မှာအဲအကြောင်းမြန်မာပြည်ကအခုချိန်မှာပို့ပြီးတော့ကျွန်တော်ကပြောမလို့ရှင်ခေါင်းညံတော့အာဆီယံနိုင်ငံတင်းလို့ပြောထားတာပေါ့အာဆီယံနိုင်ငံတင်းပြောထားတဲ့တကြောင်လို့ဟိုနာမည်လောက်လည်းပြောထားတာပေါ့နော်ဒါအဖွဲ့ကြီးရဲ့ပုံစံပါအောင်ရှိတယ်UK အစိုးရနဲ့ ASEAN တို့ပူးတွဲလှုပ်ဆောင်နေတဲ့ ASEAN UK SAG programmer ကြားမဒန်းတူရေးအရာ STEM နယ်ပယ်ထက်ကအမျိုးသမီးတွေရဲ့အရေးချင်းကိုမြှင့်တင်စေဖို့အတွက်ရည်ရွယ်ချက်နဲ့ဒီပညာသင်ဆုကိုပေးတာဖြစ်တယ်လို့သိရပါဗျ။ UK အစိုးရကနေပေးတဲ့အဲ့ဒီပညာသင်ဆုဟာမြန်မာနိုင်ငံက STEM နဲ့သက်ဆိုင်တဲ့ဘွဲ့ရအမျိုးသမီးတွေနဲ့အမျိုးသမီးလို့ခံယူထားတဲ့သူတွေရှောက်ထားနိုင်ပြီးကျောင်းပြင်တော့မြန်မာနိုင်ငံကိုပြန်လာရမှာဖြစ်ပါတယ်။အသက်အရွယ်ကန့်သန့်ချက်မရှိပေမဲ့ UK ကတက္ကသိုလ်တစ်ခုခုမှာဘွဲ့ရပြီးသားသူတွေအနေနဲ့ဒီပညာသင်ဆုကိုရှောက်လို့မရပါဘူး။ Scholar ရှောက်ထားမဲ့ကျောင်းတွေထဲက Bristol University ဟာ April 30ရက်နေ့မှာနောက်ဆုံးရှောက်ထားမှာဖြစ်ပြီးတော့ University of Warwick နဲ့ Imperial College တို့ကိုတော့ April 5ရက်နေ့နောက်ဆုံးထားရှောက်ထားမှာဖြစ်ပါတယ်ရှင်။ပြည်ရင်းသတင်းလွှာတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့အပတ်စဉ်ကဏ္ဍအဖြစ်တန်ဆင်းအစီအစဉ်ကိုထုတ်လွှင့်သွားမှာပါဒီအစီအစဉ်ကိုတော့တန်ဆင်းတဲ့အတူတော်လိုင်းညီကိုမောင်နှမတွေကပူးပေါင်းစီစဉ်တင်ဆက်ထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်မင်္ဂလာပါတန်ဆင်းရေးလိုင်းဘွားအိန္ဒိယနေကြိုဆိုပါတယ်ချစ်တို့မတ်လ23ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထားတာရပ်ပေါင်း1148ရက်ရှိသွားပါပြီဒီနေ့အထိတော်လှန်လက်တွေမြင်းမြဲတွဲပေးထားတဲ့ချစ်တို့အားလုံးကိုကျေးဇူးတင်ပါတယ်ဘီမတိရံမခဖို့လည်းအမြဲတမ်းမြတ်တာပို့ဆူတောင်းနေပါတယ်ချစ်တို့တန်ဆင်တို့ရဲ့နေဦးတော်လှန်ရေးဟာစစ်အာဏာရှင်တွေစစ်မိတ်ဆာတွေကိုအဆုံးသတ်ဖို့ပဲတိုက်တဲ့တိုက်ပွဲမဟုတ်ဘူးနော်စေအနာရှင်စနစ်အောင်မှာကြီးပြင်းလာကြတဲ့တန်စင်တို့ရဲ့စိတ်နဲ့ကိုယ်မှာဆွဲကပ်စိတ်ဝင်နေတဲ့စိတ်အငြိအကျေးတွေကိုပါတွန်းလှန်စီချောနေတဲ့တိုက်ပွဲတစ်ခုပါအဲ့ဒီစိတ်အငြိအကျေးတွေကဘာတွေလဲဆိုတော့လူမျိုးကြီးဝါဒနဲ့မဟာဖို့ဝါဒကိုလက်ခံထားမိတာတွေကိုယ်နဲ့မတူတဲ့အယူအဆလိန်ခံယူခြင်းနဲ့ဘဝပုံစံတွေဆိုရင်လက်ခံပေးဖို့တွန်းဆုတ်တဲ့စိတ်နောက်ပြီးတော့ပစ္စည်းဥစ္စာနဲ့အာဏာရှိတဲ့သူတွေကိုယွံကြောက်ကြီးကြောက်ရင်းနဲ့ပဲကိုယ်လည်းအဲ့ဒီလိုဘဝမျိုးရမလားလို့မသိစိတ်ကနေတောင်းတမိတတ်တဲ့စိတ်နောက်တစ်ခုမတရားမှုကိုအားပေးတဲ့လူဖြစ်နေရင်လည်းနာမည်ကြီးလို့လို့ရုပ်လှလို့လို့ချစ်လို့လို့ဆိုပြီးတော့အကြောင်းပြချက်တစ်ခုခုနဲ့ခွင့်လွှတ်လက်ခံလိုက်တဲ့စိတ်မျိုးတွေကိုပြောတာပါ
ဒီလိုအချိန်မှာတန်စင်းတို့အားလုံးဟာရန်ငါစီးကိုပြက်ပြက်တသားဆွဲပြီးဆုံးဖြတ်တဲ့နာကိုဆုံးဖြတ်ရပါတော့မယ်။ဘဝတွေအသက်တွေပေးပြီးနိုင်ငံအနာဂတ်ကောင်းမှုစည်တင်းနေတဲ့သူတွေရဲ့ရှေ့မှာဘယ်သူမှလို့ဘယ်ဝါမှလို့ဆိုတဲ့ပုဂ္ဂလိကခံစားချက်ကိုခဏဘေးချပြီးတော့တန်စင်းတို့အားလုံးပြတ်သားဖို့လိုနေတဲ့အချိန်လို့ထင်ပါတယ်။ဒီလိုပြတ်သားဖို့တောင်းအားတစ်ခုဖြစ်စေမယ်။ဆောင်းပါးလေးတစ်ပုဒ်တွေ့ထားလို့ချစ်တို့ပြန်ပြီးတော့ဝေမျှပေးမယ်နော်။The Call Codan online magazine မှာ Simon ရေးထားတဲ့ရန်ငါစီးပြတ်ဖို့လိုပြီးဆောင်းပါးကို March 18ရက်နေ့မှာ Sara ကခန်းစာရုပ်ဖတ်ပေးထားပါတယ်။နားထောင်ကြည့်အောင်နော်။The Call Codan online magazine ကိုနားဆင်နေတာဖြစ်ပါတယ်။ရန်ငါစီးပြတ်ဖို့လိုပြီး Simon နေဝင်းအကယ်ဒမီရတဲ့အကြောင်းလူတွေကဆိုရှယ်မီဒီယာမှာဝိုင်းပြီးတင်ကြတော့ကျွန်တော်ပြုံးမိတယ်။နေဝင်းမတိုင်ခင်တစ်နှစ်ကဆိုင်းဆိုင်ခန်းလိုင်းအကယ်ဒမီရတယ်။လူတွေကဝိုင်းပြီးချီးကျူးကြပြန်ရော။ဂျီဖန်နဲ့ဖလော်ရိုစ်ထိုင်းကနေပြန်လာပြီးစစ်ဖနာအောင်မှာဒူးသွားထောက်တယ်။မကြဘူး။တကြံမှာမြန်မာဘီယာဘူးတွေကင်ပြီးမန်ဒတ်ပေါ်မှာပျော်နေကြတာလည်းမြင်ရော။ဆဲလိုက်ကြတာမိုးကိုမှုန်နေရောပဲ။ပိုင်တကွန်အောင်အစ်စ်ပါသေးတယ်။နောက်တော့ဖလော်ရိုစ်ကတချင်းသစ်ထွက်တယ်အားပေးလိုက်ကြတာဝက်ဝက်ကွယ်။အော်လူတွေလူတွေ။ဟွန်း။ကျွန်တော်ဂျေးမီကိုလွန်သဘောကြတယ်။ဟစ်ပေါ့ရဲ့ second generation မှာသူ့ကိုသဘောကြဆုံးပဲ။ဒါပေမဲ့တနိုင်ငံလုံးဒုက္ခပင်လယ်ဝေပြီးစကိုင်းကပြည်သူတွေရဲ့အိမ်တွေရွာတွေမီးလောင်ပြာကျနေတဲ့အချိန်ပြင်ဦးလွင်ကစစ်ကောင်စီကျင်းပတဲ့ပွဲမှာဂျေးမီတက်ဆိုတယ်ဆိုတာကိုမြင်ပြီးကလေးကသူနဲ့ပတ်သက်တဲ့ဘာအမှုပညာကိုမှကျွန်တော်အာမပေးတော့ဂျေးမီနောက်ဆုံးထွက်လာတဲ့ mistake ဆိုတာကိုသေလောက်နားထောင်ခြင်းပဲမြဲဒီနေ့ထိလုံးဝကိုနားမထောင်တပုံးမှလည်းမသိအချောင်းပြချက်ကငါတို့နဲ့အတူမရှိတဲ့ကောင်ပြည်သူမျက်နှာကိုတစ်စက်မှမကြည့်တဲ့ကောင်စီကိုငါစီကတပြားတစ်ချက်တောင်မရစေရဘူးဆိုတော့ရန်ငါစီးပြက်လိုက်တဲ့စိတ်ကြောင့်ပဲကျွန်တော်ဒီကောင်တွေကိုရန်ငါစီးပြက်ရတဲ့အကြောင်းရင်းကလည်းရှိရန်ကုန်မှာ UG လောက်ခဲ့တော့ကကျွန်တော်တို့အဖွဲ့ထဲမှာနေဝင်း G Fat နဲ့ Florus တို့ကိုတိတ်ကြိုက်တဲ့ဘော်ရာတကောင်ရှိတနေ့တော့စစ်ကောင်စီက mission တစ်ခုရဲ့နောက်ဆက်တွဲကိုလိုက်ရင်ဒီကောင်ဖမ်းခံလိုက်ရတယ်။သူအဖမ်းမခံရခင်တော့ကသူတိတ်ကြိုက်တဲ့ rubber တွေကပြည်သူဘက်မှာရပ်တည်ပြီးအာနာ U ကိုပုံကန်ကြတာမြင်တော့ဒီကောင်တိတ်ဂုံယူခဲ့တာ G Fat တော်ထဲမှာစူပြတဲ့တချင်းကိုဒီကောင်တပုတ်လုံးကိုလွရနေတာသို့တော့သူတိတ်ကြိုက်ပြီးအားပေးခဲ့တဲ့ rubber တွေကခုချိန်မှာပြည်သူကိုတစ္ဆာဖောက်ပြီးစစ်ဖနှတ်အောက်ရောက်သွားတာဒီကောင်တိလောက်တော့မှမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဒီကောင်ဖမ်းခံရပြီးခဲကဒီနေ့ထိတေလာရှင်လာကျွန်တော်တို့စုံစမ်းတာမရတော့လို့ပဲ။ကျွန်တော်တငယ်ချင်းတွေဖမ်းခံရတယ်။တချို့ဆိုထောင်နဲ့20တချို့ဆိုတသက်တကျွန်းတချို့ကတေတန်တချို့ကတေလာရှင်လာတော့မသိ။ဖမ်းခံရတဲ့ကောင်တွေအကုန်လုံးက20ကျော်အရွယ်တွေအမှုပညာကိုချစ်တယ်ဂီတကိုယူတယ်တချို့ကရပ်ပါတချို့ကရော့ကာအကုန်လုံးကသူတို့ဖြစ်ချင်တဲ့ဘဝနဲ့သူတို့မှာကိုယ်ပိုင်အိမ်မက်တွေအသီးသီးရှိကြတယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်ဒီအကြောင်းတွေပြန်လဲမရေးချင်ဘူးပြန်လဲမပြောချင်ဘူးဒါပေမဲ့ပြောသင့်တဲ့အကြောင်းအရာတွေမြင်လာတဲ့အတွက်ကျွန်တော်အခုလိုချရေးမိတယ်တရားမျှတမှုလွတ်လပ်မှုနဲ့အနိုင်ကျင့်ဗိုလ်ချုပ်မှုတွေကိုတွန်းလှန်မှုကျွန်တော်တို့လူငယ်တွေအသက်တွေပေးခဲ့ရတယ်ဘဝတွေပေးခဲ့ရတယ်အိမ်မက်တွေမျောလင်းချက်တွေအကုန်လုံးလွတ်ချထားခဲ့ရတယ်ကျွန်တော်တို့တွေဒီလိုမျိုးအရာရာဆုံးလုပ်ခဲ့တဲ့အချိန်မှာကျွန်တော်တို့နဲ့အတူရှိခဲ့ဘူးသူတွေကကျွန်တော်တို့တော်လန့်နေတဲ့သူတွေနဲ့ပေါင်းပြီးဘာမှမဖြစ်တလို့မျိုးနေနေကြဟိုတလောကဆိုရော်ကြီးတယောက်ရဲ့ ace wife ကဂျေးမီမဲဆောက်ကိုလာတဲ့အချိန်ဖျားเจ้าမှာအတူတွဲပြီးပြုံးပြုံးရွှင်ရွှင်နဲ့ဓပုံရိုက်တယ်သိမ့်မကြဘူးနောက်တစ်ခေါက်ကြတော့သူ့ရဲ့ Facebook ပေါ်မှာ Wine Call ကိုအဆုံးထိလောက်ကြဖို့စော်ဩထားပြန်တယ်တကယ်တော့ကျွန်တော်တို့လောက်ကြတဲ့ Social Punishment နဲ့ Wine Call ဆိုတာငါမိတ်ဆွေငါတငယ်ချင်းတော့မပါဘူးမလောက်ဘူးဆိုတာမရှိတဲ့ဘူးเนาะဒီလိုအချိန်မှာဘလို့အကြောင်းကြောင့်နဲ့မှစစ်ဖနှောက်ရောက်နေတဲ့သူတွေကိုနားလည်ပေးစရာဘာအကြောင်းမှကိုမလိုတာကိုယ်တိုင်ကအာနာရှင်ကိုမကြိုက်လို့တော်လန်နေပြီးတော့အာနာရှင်အောက်မှာပုံမှန်နေကြပြီးတော်လန်ရေးကိုမျက်ကွယ်ပြုထားကြတဲ့သူတွေကိုငါတငယ်ချင်းမူနားလည်ပေးရမယ်ဆိုရင်အညာမှာတားကစစ်ဖို့အဖေက PDF လုပ်ပြီးတားဖခင်ထိုက်တိုက်တိုက်နေကြတဲ့တိုက်ပွဲတွေအကိုကစစ်သားညီမက CDM ចောင်းဆရာမကနေလက်နက်ကင်ပြီးမောင်နှမချင်း
နင်ဦးရင်နင်ငါကိုတက်ငါဦးရင်ငါနင်ကိုတက်မယ်ဆိုပြီးတော်လန့်နေကြတဲ့သူတွေကိုအားနာဖို့ကောင်းအာဇန်ဒီကဝင်းမုံရွှေရဲ့မင်္ဂလာကိစ္စကိုဂုံပြုတ်ကြောင်စာရေးလိုက်တဲ့အတွက်တော်လန့်ပြည်သူတွေကိုအာဇန်ဒီဘလို့တောင်းပန်ခဲ့ရလဲဆိုတာကိုမှတ်မိကြလားတကယ်တော့တချို့ပြည်သူတွေကရန်ငါစီးပြက်ကုန်ကြပြီအကြောင်းကသူတို့ကိုယ်တိုင်နာကျင်ရလို့လည်းဖြစ်တယ်လို့နာကျင်နေရတဲ့သူတွေအစားဝင်ပြီးခံစားပေးရလို့လည်းဖြစ်တယ်တနေ့က Facebook ပေါ်မှာအမေစုနဲ့တွဲရိုက်ထားတဲ့ Acid အဖွဲကဈေးရတော့ရန်ရန်ချမ်းအနက်ကရောရဓာတ်ပုံကိုတွေးလိုက်တယ်ရှေ့စဉ်နောက်စဉ်ဆိုတယ်လို့ဆိုင်ဆိုင်ခန်းလိုက်နေဝင်းနဲ့ G Factor ကအမေစုနဲ့တွဲရိုက်ထားတဲ့ဓာတ်ပုံကိုလည်းမြင်လိုက်မိတယ်ဈေးရတော့မရှိတော့ဘူးရန်ချမ်းကအမေရိကမှာအနက်ကမဲဆောက်မှာသူတို့တွေတော်လန့်ရေးမှာပါဝင်ခဲ့ကြတယ်ပါဝင်နေကြတော့မယ်သူတို့ ਨੇ ဆန့်ကျင်မဲ့ဟိုသုံးကောင်ကြတော့အခုဘာလုပ်အချားကောင်တွေလည်းကြံပါသေးတယ်ပြည်သူတွေကိုပြောချင်တာကခမားတို့တွေနာတတ်ကြပါရှက်တတ်ကြပါဒီကာလမှာအရာရာကိုစွန့်လွတ်ပြီးဆင်းရဲဒုက္ခခံနေကြတဲ့အမှုပညာသမားတွေဗတ်ပေါင်းစုံကပါဝင်နေကြတဲ့စီရီယမ်တွေမျက်နှာငဲ့ကြည့်ပါအကုန်လုံးစိတ်ရောလူရောပင်ပန်းခံပြီးဒီတော်လန့်ရေးကြီးအောင်မြင်မှုအတွက်ကြရနေရာကနေပါဝင်နေကြတဲ့သူတွေရဲ့မျက်နှာကိုကြည့်ပါအမှုပညာရှင်တွေကိုချစ်ကြတာမတားပါဘူးချစ်ပါကြိုက်ပါဒါပေမဲ့ကိုချစ်ရတဲ့အမှုပညာသမားတွေကိုအားပေးမယ်ကြံတိုင်းသူတို့တွေခုလက်ရှိဒုက္ခပင်လေဝေနေတဲ့ပြည်သူတွေအတွက်ဘာတွေအကျိုးပြုနေကြလဲဆိုတာကိုလည်းပြန်ပြီးတော့ကြည့်ပါကိုအစဉ်ပြေဖို့ကိုမိသားစုမငတ်ဖို့နဲ့ကိုချမ်းသာဖို့တခုရဲကြည့်ပြီးမျက်စိပိတ်နားပိတ်နေကြတဲ့ရေပေါ်စီအမှုပညာသမားတွေကိုကျွန်တော်တို့အားပေးဖို့တင့်လားချစ်ပေးဖို့ထိုက်တန်လားဆိုတာကိုပြန်ပြီးစမ်းစစ်ပါငါနဲ့မတူငါရန်သူဆိုတဲ့စိတ်ဓာတ်ကိုမွေးဖို့တိုက်တွန်းနေတာမဟုတ်ပေမဲ့ဒီကာလမှာတိုင်းပြည်ဘာဖြစ်ဖြစ်ငါနဲ့မဆိုင်ဘူးပြည်သူတွေဘလောက်ဒုက္ခရောက်ရောက်ငါအပူမပါဘူးဆိုတဲ့စိတ်ဓာတ်မျိုးရှိတဲ့သူတွေကိုရှောင်ချင်ပါဥပမာပြောရရင်ခမားတို့ဒေါင်းကိုအားပေးလို့နိုဘန်ထူးကိုအားပေးလို့အောင်မြင့်မြတ်နဲ့ချစ်သူတွေကိုဝန်းရံလို့ရလာမဲ့အကျိုးမြတ်ကတော်လန့်ရေးတဲ့ကိုစီစဉ်သွားမှာဖြစ်ပြီးဆိုင်ဆိုင်ခန့်လိုက်နေဝင်းနဲ့ပိုင်တော်ကအစားရှိရဲ့အခြားဘောမအမှုပညာရှင်တွေတွားပြီးအားပေးလို့ရလာမယ်အကျိုးမြတ်ကတချိန်ကခမားတို့ရဲ့တငယ်ချင်းခမားတို့ရဲ့ရဲဘော်တွေအသက်စီဝင်ခြွေမဲ့ကြည်စံနေဖြစ်လာမယ်ဆိုတာအမြဲတည်ရပါအာနာရှင်ကိုတော်လန့်ဆန့်ကျင်ခြင်းနဲ့အတူရန်ငါစီးလဲပြတ်နိုင်ကြပါစေ The Call ခေါ်တဲ့ online magazine မှာဖော်ပြထားတဲ့ဆိုင်မွန်ရဲ့ရန်ငါစီးပြတ်ဖို့လိုပြီဆိုတဲ့စောင်းမကိုကျမစာရာကခန်းစားရုပ်ဖတ်ထားတာဖြစ်ပါတယ်ကျတို့အခုအချိန်မှာစကားဆရဲ့မိစာစစ်တပ်ဟာလမ်းဆုံနာကိုရောက်ပြီးတော့အရှုံးမောင်းများစွာရဲ့အရာတာကိုခန်းစားနေရပါပြီဒါပေမဲ့ဥတီချက်မရှိပြည်သူပေါ်လဲစာနာစိတ်တစ်စီးမှမရှိပဲအာနာပဲမှတ်တဲ့သူတို့ကနောက်ဆုံးမိစာတပွင့်အထိပြည်သူအချင်းချင်းစစ်ပွဲမှာတက်ရမယ်လမ်းကိုအတင်းအဓမ္မဖန်တီးပြီးတော့သူအုပ်ချုပ်ခွင့်မရတဲ့တိုင်းပြည်ကိုဖျက်ဆီးခဲ့မှာဆိုတာသူတို့လုပ်ရက်တွေကိုကြည့်လို့ရှိရင်သိချမြင်နေရပါပြီ။ဖေဖော်ဝါရီလ10ရက်နေ့ကကြေညာခဲ့တဲ့စစ်မှုမထမ်းမနေရဥပဒေဆိုတဲ့လူငယ်တွေကိုသေရင်းပို့မယ်အမိန့်ဟာအမြင့်သာဆုံးဥပဒေတစ်ခုပဲ။အဲ့ဒီကြေညာချက်မထွက်လာခင်ကလေးကရန်ကုန်မန္တလေးနေပြည်တော်ပဲခူးမကွေးစကိုင်းမှာမြို့တွေပေါ်မှာရောလမ်းခရီးစစ်စီဂိတ်တွေမှာပါမှတ်ပုံတင်မပြနိုင်တာဖုန်းထဲမှာနိုင်ငံရေးစာသားတွေတွေ့ရတာအဲ့စည်းရင်မတိုင်တာတို့လိုအကြောင်းပြချက်နီးမျိုးပေါင်းစုံနဲ့ခေါ်သွားတာမတရားဖန်ဆီးပြီးတော့ပေါ်တာဆွဲသွားတာတွေကြုံနေရပြီလေသူတို့ပြောတယ်ရှီရန်ကိုမပို့ပါဘူးတို့လာကတော့အိမ်ကန်းတို့ရပိုင်ခွင့်နေပြီးမယ်တို့ပြောအောင်ထားပါမယ်တို့ဆိုတာလေယုံကြည်စရာတကွမ်းမှမရှိတဲ့လေလုံးတွေလေစက္ကစတက်တဲ့လက်ရှိနေနေရတဲ့တပ်တွေတောင်မှချိန်တောင်းတွေချင်းကြတွေထမ်းပြီးစစ်ထွက်နေရတာရိတ်ခါတောင်ဖြစ်မှန်အောင်မပေးလို့စစ်တိုင်းရင်လည်းအစာငတ်ပြီးသေရတဲ့စစ်သားတွေရှိနေတာအလကအပေါ်တွေလျှောက်ပြောအထဲသာရောက်သွားလို့ရှိရင်လေစီဒီယမ်ဘိုးကြီးကိုလင်းထောင်ပြောထားသလိုပဲဖြစ်ဖို့များတယ်။စကားဆတထဲကိုရောက်သွားရင်လေးလာလောက် train မယ်တဲ့။အဲ့ဒီလေးလာအတွင်းမှာအဆက်အသွယ်တွေဖြတ်ဒီရုပ်တွေမြင်ဒီစကားတွေပဲပြောဒီအစာတွေပဲစားဒီအမိန့်တွေပဲကြားကို့ပါဇက်ကတော့မှစကားပြောရချင်းနေသွားလိမ့်မယ်တဲ့။အဲ့ဒီလေးလာအတွင်းမှာဘာတွေဖြစ်မလဲ။မိသားစုနဲ့အပေါင်းအသင်းနဲ့ခွဲခွာရတော့မနေမယ်။ဆဆချင်းမှာဝမ်းနေစိတ်ကိုအကြောင်းပြုပြီးတော့အကြောက်တရားကိုစပြီးတော့တွင်းလိမ့်မယ်။
အစိမ်းရဝင်မဟုတ်တာနဲ့ကြောက်စိတ်မျိုးသဘင်ပုံစံမတူတာနဲ့ကြောက်တဲ့စိတ်မျိုးလိမ်မတူတာနဲ့ကြောက်တဲ့စိတ်မျိုးနောက်ပြီးတော့စကားသက်မတူတာနဲ့ကြောက်တဲ့စိတ်မျိုးတွေကိုသွင်းမှာတဲ့ပြီးရင်တော့တိတ်မကြောက်အကြောက်တရားကိုအကြောင်းပြုပြီးတော့ပြည်သူအချင်းချင်းစစ်တိုက်ခိုင်းအောင်မှာတေးကြတယ်အခုရပိုင်းပြန့်နေတဲ့တည်င်းထဲမှာဆိုရင်ကြည့်လိုက်လေရခိုင်ပြည်နယ်ဒုက္ခသည်စခန်းတွေမှာနေနေရတဲ့ရိုဟင်ဂျာလူငယ်တွေအယောက်တရာကျော်လာကပေးမယ်စစ်မတက်ရဘူးပြီးရင်မှတ်ပုံတင်လဲလုပ်ပေးမယ်ဆိုတဲ့မလုံးပေးပြီးတော့စစ်တပ်ထဲကိုသွင်းသွားတယ်အဲ့လူငယ်လေးတွေမှာလေနိုင်ငံသားလည်းမဟုတ်တော့မှတ်ပုံတင်ရမရှိခရီးသွားခွင့်ရမရှိတော့ထွက်ပြေးလို့မရတဲ့ဘဝဆိုတော့ယုံပြီးတော့လိုက်သွားမိတာပဲလားအတင်းခေါ်တာကိုခံလိုက်ရတာပဲလားတော့မသိဘူးပြီးတော့အေးအေးနဲ့တိုက်တဲ့ရှေ့တန်းကိုပို့လိုက်တာ60ကျော်တည်သွားပြီလေအခုပေါ်တာဆွဲခံရပြီးတော့စစ်တပ်နဲ့ပို့ခံထားတဲ့သူတွေဘယ်နှစ်ရှင်းတန်းရောက်မလဲမသိဘူးဘယ်နှစ်အိမ်တကားဝလာပြီးခေါ်ခံရမလဲမသိဘူးအားလုံးမှာအပူတွေတပုံတပင်နဲ့ဘာမှအစ်စ်လုပ်တဲ့သူတွေကအခုလိုအချိန်မှာဟိုးကောင်းဖားဒီအုပ်ကြီးကနေသူတို့သားသမီးတွေစစ်မှုထမ်းရမယ်ဘေးရလွတ်အောင်ကြံနေကြတယ်ညီးတဲ့တွေဆိုရင်လည်းနားနဲ့မဆန့်ကြားနေရတယ်ဒါပေမဲ့အပေါ်ရန်ဆိုရှယ်မီဒီယာမှာတော့စစ်မီးမကူသေးတဲ့မျိုးပေါ်ကရေးပေါ်စီလောက်ပြနေပြီပဲတော်လန်ရေးတာဝန်ကိုတစ်တဆိတ်ထမ်းနေကြတယ်တန်စင်းတို့ရဲ့ရေးပေါ်ရေဘက်တွေကတော့သူတို့ရဲ့အပူကိုဘယ်နေရာကိုမှချပြလို့မရပဲကြိတ်လောင်ခံစားနေကြရပါတယ်ဒီလိုခံစားချက်တွေကို Clover ရေးထားတဲ့အစီအတုတ်ကကောင်းကောင်းရေးဖော်ပြထားနိုင်လို့တန်စင်ဖတ်ပြမယ်နော်မြေခွေတော်လန်ရေးစာစဉ်အတွဲ3အမှတ်စဉ်2မှာပါခဲ့တဲ့အစီလေးတစ်ပုဒ်ပါအဘကလည်းခေါ်နေပြီနိုင်ငံခြားသူတွေကလည်းစူနေပြီတော်တဲ့ကလူတွေကလည်းရွေ့နေကြပြီသူတစ်ရောက်ရှိအသက် 18 နှစ် on social ဆော့ကိစ္စပဲခေါင်းနေရှိသောရေးပေါ်စီ in deep grade 9 cdm student တော်လှန်ရေးအတွက် 90 ဘက်ကတိတ်တဆိတ်ကူညီနေစေသူဤခံစားချက်အလိုလိုအိမ်မှာနေရင်တော့ကားသံကြာလန့်နေရပါတယ်ဆိုအခုစစ်မှုပါထမ်းရတော့မယ်ဆိုတော့အပြင်းတော့မထွက်ရတော့ဘော်ဒါဆွဲခံရမှာဆိုလို့သူနှစ်ရောက်ရှိအသက် 32 နှစ် on social ကောက်တီရေဘော်စီ in deep အာနာမသိန်းခင်ပူပူနွေ့နွေ့ရထားသောအစိုးရဝန်ထမ်း SAE ရာထူးမှ CDM လုပ်ထားသူတော်လှန်ရေးကိုငွေအားဖြင့်လာစဉ်တစ်တဆိတ်ပံ့ပိုးနေစေ။သူဤခံစားချက်။အိမ်မှာစီးချိုယောဂတဲ့မိဘနှစ်ပါးကြောင့်မလို့ဘဲမှသွားမရနဲ့။စာကြီးရောက်ချလာရင်ပြေးပဲပြေးရမှာလို့လို့ငါပြေးလို့အိမ်ရလူတွေဖမ်းရင်ဒုက္ခ။ဟာလက်ထိုးလို့ရရပါမလား။သူ3ရောက်ရှိအသက် 29 နှစ် on social တာမန်လူ in deepအနာသိမ့်မှုလက်မခံ၍နေစားဝန်တန်းဘဝမှ CDM လုပ်ထားသူတော်လှန်ရေးအတွက်နေစဉ် click ၍အမှုထမ်းနေစေသူဤခံစားချက်ရွာပြန်ပြီးပဲ PDF ထည့်ဝင်တော့မယ်ရွာပြန်ရဖို့တော့မှလမ်းမှာငါရွေဆိုရင်စကားစရီကဖမ်းကျင်နေတာနဲ့တော့ခတ်ပါပြီသူလေးရောက်ရှိအသက် 30 on social အပျော်ပါလိုက်စားသူ in deepတော်လှန်ရေးအောင်မှနိုင်ငံခြားထွက်မည်ဆိုသောခံယူချက်နှင့်မြို့ပေါ်နေ၍တော်လှန်ရေးသတင်းမီဒီယာများ၌အမှုထမ်းနေစေ။သူ၏ခံစားချက်ငါ့နာမည်မရောက်မချင်းမြို့ပေါ်မှာရသလောက်ကုတ်ကက်နေမှကိုရမယ်။ဘော်ဒါဆွဲခံရတဲ့ထဲပါတော့လဲငါကံမော်လီငါအလုတ်ကမြို့ပေါ်နေနေမှကိုဖြစ်မှာ။သူငါရောက်ရှိအသက် 22 on social cool kid in deepအာနာသိမ့်မှုကြောင့်ဆယ်တန်းအောင်ပြီးတက္ကသိုလ်မရောက်လိုက်သူ CDM student တော်တဲ့ကတငယ်ချင်းတွေလိုအပ်ချက်မှန်သမျှထောက်ပို့လို့ဖြည့်ဆည်းပေးနေသူသူဤခံစားချက်ငါးကောင်တွေရှိတဲ့တော်တဲ့ကိုငါဘာလိုက်ပြေးတော့အရင်လိုသူတို့လိုတာမှန်သမျှဝယ်ပို့ပေးမယ်အထိုင်လူကပြောင်းအောင်မယ်မရှိတူကြုံတယ်လို့နေကြတာပေါ့ကွာလို့ပြောပြမယ်လေတကယ်တမ်းမြို့ပေါ်လောက်ကင်ပေးမယ်လို့မရှိတော့တာကမှအစင်မှမပြေးနိုင်ပဲတော်လှန်ရေးကာလမြို့နေလူတန်းစားအများအမြင်ရေပေါ်စီဆိုကြသူများတွင်အသက် gender အကြောင်းချင်းရာမျိုးစုံကွဲပြားစွာဖြင့်သူလိုလူများငါသိငါသက်မကရှိနေပါသေးတယ်ဆိုတဲ့အကြောင်းအရာရာဆွလွတ်ထားသူတို့အား
အာနာစွာဖြင့်ပဲတချို့တဝက်ဆွန့်လွတ်ထားသူမှတင်ပြလိုက်ရပါကြောင်းမှတ်ချက်ထိုသူတို့ဤလူမသိသူမသိဘဝနောက်ကျောင်းများတွင်လည်းနိုင်ငံရေးမှုဖြင့်ထောင်ကျနေသောမိသားစုဝင်များထောက်ပို့လုပ်၍ဖမ်းခံရသောညီကိုမောင်မများအိမ်ချိတ်ပိတ်ခံထားရသူများမိမိတို့နှင့်အိမ်မီးရှို့ဖျက်ဆီးခံထားရသူများကိုလက်အင်ကာဆွန့်ခဲ့ရပြီးသော PDF ညီကိုရင်းများနှင့်အသက်ပါပေးလှူသွားရပြီးသောတငင်းချင်းမိတ်ဆွေတပည့်ဆွေမျိုးမိသားစုဝင်များများစွာရှိနေခဲ့ပြီးဖြစ်ပါကြောင်းအရေးတော်ပုံအောင်ကိုအောင်ရမည်ရှိတွေ့အခုချိန်မှာတန်စင်တို့ကြုံနေရသမျှပြဿနာတွေကိုဖြေရှင်းနိုင်ဖို့ပထမခြေလှမ်းကအရေးတော်ပုံအောင်ဖို့ပဲ။ဒါမှတန်စင်တို့စိတ်ထဲကအငြိအကြီးတွေကိုစင်အောင်ဆေးခွင်းရမယ်။ပြည်သူနဲ့တသားတည်းရတဲ့အမှုပညာရှင်တွေအများရှိမှတင့်တင့်တဲပြန်ပြီးတော့ထဲဝါခွင့်ရမယ်။တန်စင်တို့လည်းစိတ်အားရှိသလောက်ကိုယ်သဘောကျတဲ့အမှုပညာရှင်တွေကိုလွတ်လွတ်လပ်လပ်ချစ်ခွင့်ရမယ်။အနာဘောင်းဆောင်ကိုရှင်နေမှာပါရင်အမောင်ရိတ်ထဲကနေလောင်မြိုက်ခံစားနေရတဲ့အတန်တိတ်တော်လှန်ရေးရဲဘော်တွေလည်းနေရောင်အောက်ကိုထွက်လာပြီးကိုယ့်လူရက်တွေကိုကိုဂုံဖော်ပြီးကြွားနိုင်ခွင့်ရလာမှာပါ။ဒါရီအားလုံးအတွက်အလိုအဆုံကခြေလှမ်းညီညီနဲ့ရှေ့ဆက်ပြီးအောင်ပွဲအမြန်ဆုံးရနိုင်ဖို့ပါပဲ။ Gage တို့ရဲ့ဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်။နောက်ပတ်မှတန်စိမ့်မှာပြန်ဆုံကြမယ်။ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်။တတ tomorrow မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မာတွေဆက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို tomorrow ရဲ့မြစီမရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြစီမရေဒီယိုရဲ့ဒီကနေ့မနက်အတွက်စီစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုယ်စိတ်နှပါကြမှာချမ်းသာပါစေလို့မြစီမရေဒီယိုဖွင့်သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြမဗီဂရီနဲ့တူရက်ဒီနေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကြမှာကြပါစေရှင်မြစီမရေဒီယိုဟာမြမပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Pageမြစ်စမနျူးစ်အင်ဘာမစ် Facebook page နဲ့မြစ်စမ 108 FN podcast store မှာနားဆင်နိုင်ပါပြီ။